စစ်ကောင်စီကိုအတိမတ်ပြုတဲ့လုပ်ရက်တွေကိုရက်တန်းကရက်ဖို့အမေရိကန်နိုင်ငံဆိုင်ရာထိုင်းတန်ယုံရှိမှာမြမရေးတက်ကြွလှုပ်ရှားသူတွေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဒီသတင်းကိုတော့တူတာချန်တာပေးပို့ထားပါတယ်ရှင်။စစ်ကောင်စီကိုအတိမတ်ပြုတဲ့သဘောမျိုးတက်ရောက်နေတဲ့ထိုင်းဆိုရရဲ့လုပ်ရက်တွေကိုရက်တန်းကရက်ဖို့အမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမှာဖွင့်လှစ်ထားတဲ့ထိုင်းတန်ယုံရှိမှာဒေသစံတော်ချိန်ဇန်နဝါရီ6ရက်နေ့ညနေပိုင်းမှာမြမရေးတက်ကြွလှုပ်ရှားသူတွေကဆန္ဒထုတ်ဖော်ခဲ့ကြတာပါ။ဒီဇင်ဘာ၈ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာထိုင်းတန်မတ်အသစ်ကသူ့ရဲ့တပ်တမန်ခန့်အလွာကိုစစ်ကောင်ဆောင်တီတွားရောက်ပေးအပ်ခဲ့တာ။ထိုင်းဆိုရကစစ်ကောင်စီနိုင်ငံရေးဝန်ကြီးဦးဝနာမောင်လင်းကိုတည်တန်းခေါ်ယူတွေ့ဆုံခဲ့တာ။ဒီကိစ္စတွေကိုရက်တန်ကရက်ဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံဝန်ကြီးချုပ်ပရာယုတ်ချန်ဦးချာစီကိုလိမ့်မှုထားတဲ့ပေးစာတစ်စောင်ကိုမြန်မာရေးတက်ကြွလှုပ်ရှားသူတွေကအမေရိကန်နိုင်ငံဆိုင်ရာထိုင်းတန်ယုံတာဝန်ရှိသူတယောက်စီကိုပေးအပ်ခဲ့ပါတယ်။ကမ္ဘာလုံးကအတိမပြုတော့တဲ့ဆက်အာနာရှင်အာနာယူတယ်ကိုထိုင်းနိုင်ငံအနေနဲ့တိမပြုဆက်ဆံနေတဲ့ဆိုတဲ့အနေအထားကိုကျွန်တော်တို့လည်းလုံးဝလက်မခံနိုင်ဘူးကျွန်တော်ဒီဇင်ဘာ၈ရက်မှာမြန်မာနိုင်ငံဆိုင်ရာထိုင်းတိုင်မှအစ်စ်ကသူ့ရဲ့ credential ကို terrorist မင်းအောင်လိုက်လူတက်သမားကိုသွားပြီးတော့ပေးတယ်ဆိုတဲ့အပြုံမျိုးနေနောက်ပြီးတော့ရှင်တခါကျွန်တော်တို့အာဆီယံတော်မှာအတိမပြုတဲ့မင်းအောင်လိုက်ရဲ့နောက်မီးဆွဲဝနာမောင်လင်းလိုလူမျိုးကိုထိုင်းနိုင်ငံဖိတ်ပြီးတော့မှဟောတီးသန့်တွေ့ပြီးတော့စကားပြောတဲ့ကိစ္စတွေဒါတွေဟာစစ်ကောင်စီမကြခင်မှာခြုံငိမ့်တော့မယ်အသက်ငင်းနေတဲ့အာနာယူအချမ်းဖက်စစ်ကောင်စီကိုအသီးမှပြဖို့စူးစမ်းနေတဲ့ကိစ္စလို့ကျွန်တော်တို့မြင်တယ်ဒါကြောင့်မို့လို့ကျွန်တော်ဒီနေ့လာတယ်လာပြီးတော့ကျွန်တော်ဒီမှာဆာလာပေးတာဖြစ်ပါတယ်အဲ့ဒါကိုတို့အနေနဲ့ပေးမယ်ဒီမှာပြောပါကျွန်တော်ဝင်းကြီးကျောက်စီကိုသိမှုတက်ထားပါတယ်နော်အင်းကြီးချင်းထိုင်းနိုင်ငံကတို့ရဲ့လိုက်လျောညီတွင်နေထိုင်တဲ့မူကိုဆက်လက်စုခံထားပြီးထိုင်းမြန်မာနယ်စပ်စီးတစ်လျှောက်ကနေဝင်ရောက်ခဲ့တဲ့မြန်မာစစ်ဆောင်ပြည်သူတွေကိုအတိုင်းအတာတစ်ခုအထိလက်ခံထားခဲ့ပါတယ်ဒါပေမဲ့နှစ်ပေါင်း80ကျော်တမိုင်းတစ်လျှောက်မှာမြန်မာဆရာအနာရှင်တွေနဲ့လည်းအလိုက်တင်နေထိုင်ခဲ့တာဖြစ်ပြီးသူတို့နိုင်ငံစီးပွားရေးကိုအထောက်အကူပြုမဲ့အချက်ကိုသာအဓိကမျက်မှောက်ပြုခဲ့တာဖြစ်တယ်လို့ဆိုပါတယ်ဒီတော်လိုင်းရေးကအရင်တော်လိုင်းရေးလို့မဟုတ်ဘူးစစ်ကောင်စီကြဆုံးနေပြီဒီအခြေအနေကိုသဘောပေါက်ပါသဘောမပေါက်ခဲ့လို့ရှိရင်ကျွန်တော်တို့နဲ့ future relationship ကထိုင်းနိုင်ငံအနေနဲ့အန္တရာယ်ရှိတယ်ဒုက္ခရှိတယ်နောက်ပြီးလို့ရှိရင်ထိုင်းနိုင်ငံရဲ့ကမ္ဘာအလယ်မှာရှိတဲ့ညနာပြက်စရာဖြစ်မယ်ဘာကြောင့်လဲဆိုတော့ကမ္ဘာလုံးကဆေးပေါ်ကြောမဲ့မလုပ်တဲ့ဒီတရားမဝင်ဆေးအုပ်စုကိုအချမ်းဖက်ဆေးအုပ်စုကိုသွားပြီးတော့အသိမှတ်ပြုလို့ဖြစ်ခဲ့လို့ရှိရင်ကျွန်တော်တကမ္ဘာလုံးကမျက်နှာပြက်တာရှိတယ်နောက်ပြီးတော့ကျွန်တော်ပြောပြတာလေမချားခင်မှာအမေရိကန်က NDA မှာပါတဲ့ဘာမှအဲ့အတိုင်းပဲကျွန်တော်တို့တိုင်းပြည်ကိုကုညီတွေပေးတော့မယ်အဲ့ဒီကုညီတွေပေးနေထိုင်းရဲ့ထိုင်းရဲ့ကုညီမှုတွေလိုတယ်ထိုင်းကနေပြီးတော့ဒါတွေကိုချီချီရောက်ကုညီပေးနိုင်ဖို့လည်းကုညီလိုတယ်ဒါကြောင့်မလို့ထိုင်းအနေနဲ့ရက်တည်မှုဘာသာရေးဆိုပြီးတော့ကျွန်တော်တို့ပြောခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရပါဝင်เนาะကျွန်တော်တို့ဒီကကျွန်တော်တို့ရဲ့တော်လိုင်းအင်အားစုတွေကိုအတိမတ်ပြုဖို့အတိမတ်ပြုဆက်ဆံဖို့ဆိုတာကိုကျွန်တော်တို့တောင်းဆိုခဲ့ပါတယ်ဆိုတော့အဲ့ဒါဒီနေ့ခြေနေပါเนาะဆိုတော့အရင်တော့တော့ကျွန်တော်တို့တိုင်းတာဝန်ရှိသူတွေကကျွန်တော်တို့ကိုပြန်ပြီးတော့မှတုံ့ပြန်တာရှိတယ်သူတို့အနေနဲ့နောက်ခွယ်မှာဟလာလုပ်နေပါတယ်ဆိုတာမျိုးဒီတစ်ခါမှတော့သူတို့ဘာမှကျွန်တော်တို့ပြန်ပြီးတော့မတုံ့ပြန်နိုင်ဘူးဖြစ်တာဆိုတော့ဒီတစ်ခုကတော့သူတို့ဒါအချက်ရတဲ့သဘောပေါ့နော်သူတို့ရဲ့မယုံသားမှုပေါ့ခါရင်ဆိုရင်သူတို့ကယုံသားတယ်ဆိုတော့သူတို့ပြန်ပြီးတော့ကျွန်တော်တို့တုံ့ပြန်တယ်ဟလာအပူပါနဲ့သူတို့အနေနဲ့မယုံသားညီညွတ်ဆိုတော့လည်းဆက်ဆံပါတယ်နောက်ခွယ်မှာပြီးရင်ဒီစေဘေးရှောင်တွေလည်းသူတို့ကကူညီပေးပါတယ်ဒုက္ခသည်တွေကကူညီပါတယ်ဆိုလို့ပြောတယ်ဒါပေမဲ့ဒီတစ်ခါမှသူတို့ဘာမှပြောနိုင်အဓိကတော့ကျွန်တော်တို့နိုင်အောင်နိုင်နေတယ်နိုင်ဦးနိုင်နေတယ်အဲ့ဒါကိုအင်းကြီးချင်းဖြစ်တဲ့ထိုင်းနိုင်ငံသဘောပေါက်ဖို့လိုတယ်အဲ့ဒါကိုလည်းကျွန်တော်ဖော်ပြခဲ့တယ်စစ်ကောင်စီအာဏာသိမ်းပြီးနောက်မှာအာဆီယံနိုင်ငံတွေကတိုက်တွန်းချက်၅ချက်ထုတ်ပြန်ခဲ့ပေမဲ့စစ်ကောင်စီကမျက်ကွယ်ပြုခဲ့ပါတယ်။အာဆီယံအဖွဲ့ဝင်ထိုင်းနဲ့ကမ္ဘောဒီးယားတို့ကစစ်ကောင်ဆောင်ဘက်ကရည်တည်တဲ့သဘောမျိုးတွေပြောဆိုပြုမူခဲ့တဲ့အတွက်ဝေဖန်မှုတွေလည်းအများအပြားရှိခဲ့ပါတယ်။နိုင်ငံတကာစင်မြင့်မှာတော့မြန်မာနိုင်ငံမှာစစ်ကောင်စီရဲ့ကြမ်းဖက်မှုတွေချက်ချင်းရဲ့တန်မှုနဲ့ဒေါက်တာစုကြည်ပါဝင်ဖမ်းဆီးထားသူအားလုံးကိုပြန်လွတ်ပေးဖို့ဆုံးဖြတ်ချက်ကိုဒီဇင်ဘာ21ရက်နေ့မှာကုလသမဂ္ဂလူညွန်ရေးကောင်စီကအတည်ပြုချမှတ်ထားပါတယ်။မြန်မာရေးအတွက်အမေရိကန်ဒေါ်လာ136တန်းထက်မနည်းပဲအကူအညီပေးမဲ့အချက်ပါဝင်တဲ့အမေရိကန်ဆိုရဘန်ဒါငွေခွဲဝေသုံးစွဲမှုဥပဒေကိုဒေတာစံတော်ချိန်ဒီဇင်ဘာ29ရက်နေ့ညနေပိုင်းမှာသမ္မတဂျိုးဘိုင်နန်ကလက်မှတ်ရေးထိုးအတည်ပြုထားပါတယ်။မြန်မာဒေါ်လာရင်းနဲ့ပြည်သူတွေကိုအကူအညီပေးမဲ့အစီအစဉ်တွေထည့်သွင်းထားတဲ့ Burma Act ကိုလည်းအမေရိကန်မျိုးသားကာကွယ်ရေးလုပ်ပိုင်ခွင့်ဥပဒေ NDAA မှာထည့်သွင်းခဲ့ပြီးဒီဇင်ဘာ23ရက်နေ့မှာဥပဒေအဖြစ်သမ္မတဂျိုးဘိုင်နန်ကလက်မှတ်ရေးထိုးခဲ့ပါတယ်။ကျွန်တော်တူတာချန်တာပါ